าบ่ฮะช่วยเราไม่ยากหรอกเขายอมอ่ะเอาไอ้เขายอมมาก็การยกให้หนีทามาชิมนางไงไม่ตีมีมุดดีสิแม่ผิดพลาดมุดดีเนี่ยน่ะผิดพลาดในเรื่องอุลุเฉยมาสูญญ์อะทิไคสอลวยซงผิดได้จนเสร็จจี้อยู่မတန်ဆောင်လေအမျိုးသမီးနဲ့ကလေးတင်ရတယ်ဆိုရအဆိုးဆုံးအခြေအနေနဲ့ရင်ဆိုင်နေရတယ်ဒီထဲမှာမှကျွန်တော်တို့ TNC တွေနဲ့စေတနာဝန်ထမ်းတွေလည်းပဲရင်ဆိုင်မှုအခက်အခဲတွေနဲ့ကြုံတွေ့နေရတယ်ဒီထဲမှာဥပမာပြောရမှဆိုရင်တော့ကျွန်တော်တို့သွားလာတဲ့အခါမှဆိုရင်အစစ်စစ်တအားများတာတို့လူ9ယောက်နဲ့ပုံစုလို့မရဘူးဆိုတာနဲ့ကျွန်တော်ရင်ဆိုင်နေရပါတယ်အဆိုးဆုံးကဆိုရင်ကျွန်တော်အသက်အန္တရာယ်နဲ့တော့ရင်ဆိုင်နေတဲ့အခြေအနေမှာရှိတယ်ဒါပေမဲ့လည်းကျွန်တော်တို့ TNC တွေစေတနာဝန်ထမ်းတွေကနေပြီးတော့ဒီတကြီးတွေမတန်စားနေအမျိုးသမီးတွေခံစားနေရတဲ့ဒီအခက်အခဲတွေကိုကျွန်တော်ကူညီဖြည့်ဆင်းမယ်ဆိုတဲ့စေတနာတစ်ခုနဲ့ပဲကျွန်တော်ဆက်ဆက်ပြီးတော့တွားနေတာဖြစ်ပါတယ်။ညဆယ်မလားဒီမှာဆယ်မဟုတ်ဘူးခိတ်ကျင်တာဘောလုံးကိုရရဟာနည်းနည်းတစ်ဖက်ကအမှောက်တယ်ဟာတလာကဟိုမြစ်မြစ်ရတစ်ဖက်မြင်တလာကဘာတင်တာဒါကတော့ခေါ်ရဟာနမင်းသားခုံတော့ကိုခေါ်လဲနေတာနင်းပြဆလာကြရခုံလေခေါ်ပဲဖြစ်မှာမမီးတော့အောင်မေဘူးဟာရရောคุยนายเยอะเลยเนาะไม่เห็นอ่ะเนาะตะยาวเลยตะยาวเลยคุยได้เยอะมาที่โอดาโอดาไม่ได้ตั้งใจเอาว่านอนนะ